ဒီနေ့ sharing လုပ်ပေးမယ့်အကြောင်းအရာလေးကတော့ 3D mask မှာပြုလုပ်ထားတဲ့ car animation တွေကို DeFi runner တွေကိုဘယ်လို export လုပ်အောင်လဲဆိုတဲ့အကြောင်း sharing လုပ်ပေးမှာဖြစ်ပါတယ်။ဒီ tutorial အတွက်သုံးထားတဲ့ plugin ကတော့ matte car ဆိုတဲ့ plugin ပဲဖြစ်ပါတယ်။အဲ့တော့ပထမဆုံးအနေနဲ့ car modifier ကိုဖြန့်ပြီးတော့ rig လုပ်ဖို့ပြင်ဆင်ရမယ်ပေါ့နော်။အဲ့တော့ car ကို rig လုပ်တဲ့အချိန်ကျရင်အရေးကြီးတဲ့အစိတ်ပိုင်းနေရာတော့ number 1က car ရဲ့ body နံပါတ်2ကတော့ car bay နေပေါ့နော်။အဲ့ဒီကားမော်ဒယ်မှာဆိုရင်ကားဘော်ဒီအနေနဲ့ group လုပ်ဖို့ကကြတော့ကားရဲ့ကိုယ်တိုင်နဲ့ wiper ပဲရှိရပါတော့အဲ့ဒါကိုဆက်လက်မှတ်ပြီးတော့ group လုပ်လိုက်တယ်အဲ့ဒီမှာတော့ bane ရ object တစ်ခုလည်းဖြစ်နေတဲ့အကြောင်းမလို့ true true group လုပ်စရာမလိုတော့ဘူးတကယ်လို့ bane မှာအစိတ်ပိုင်းတွေအများကြီးပါနေဆိုရင်တော့အဲ့အစိတ်ပိုင်းတွေကိုဆက်လက်မှတ်ပြီးတော့ group လုပ်ဖို့လုပ်မယ်ပြီးတော့ပြီဆိုရင်နောက်တစ်ဆင့်ကဒါတွေအားလုံးကိုဆက်လက်မှတ်ပြီးတော့ hierarchy ရဲ့သွားတယ်ဒီ why effect before only ရဝင်ပြီးတော့သူ့ရဲ့ before ကို center to object ကိုနှိပ်ပြီးတော့ center ကိုပို့ပေးဖို့လုပ်တယ်။အော်ဒီ area prepare လုပ်ပြီးသွားပြီဆိုရင်ကားကိုစပြီးတော့ brake လုပ်လို့ရတယ်ပေါ့နော်။အော် rigging အတွက် plugin ကဘယ်မှာရှိလဲဆိုရင် create ရက helper ထဲမှာဒီ matte car ဆိုတဲ့ category ထဲမှာရှိရပါတော့။အဲ့တော့ rig စလုပ်ပြီဆိုရင် bane လေး bane ကို select မှတ်ပြီးတော့ isolate လုပ်ရတယ်။ပြီးတော့ရင် top view ကနေကြည့်ရပါတော့ဒီမှာတော့အရှိဘင်းတွေကိုရင်လုံးမယ်ပေါ့နော်အဲ့တော့ဒီ matte car တွေရဝီးရဲကိုသွားပြီးတော့ဒီဘင်းရဲ့ size အတိုင်းဆွဲလိုက်တယ်ပေါ့နော်ပြီးတော့ရင်တော့ perspective ကနေကြည့်ပြီးတော့ဘင်းနဲ့ shift တွေနှိပ်ပြီးတော့ align လုပ်လိုက်တယ်အဲ့တော့ဒီမှာအရေးကြီးတာကတော့ဒီ rig လုပ်မဲ့ဘင်းနဲ့ကျွန်တော်တို့ 3D model ဘင်းရဲ့ size ကတူရင်ကောင်းမယ်ပေါ့နော်အဲ့တော့ဒီမှာတော့ left to front တို့ကနေကြည့်ပြီးတော့တေချာလေးတူအောင်ချိန်လိုက်တယ်ဒီတော့အရင်ဒါကို copy ဆွဲလိုက်တယ်ပေါ့နော် copy ဆွဲပြီးတော့ဒီဘက်အနောက်ဘင်းကို align လုပ်လိုက်တယ်အဲ့တော့တခြားတစ်ဖက်က bane နေအတွက်တော့ဒီဟာကိုပဲ copy ယူရဲဒါပေမဲ့အရေးကြီးတာ mirror ကိုသွားသုံးလို့အဆင်မပြေဘူးပေါ့နော် error တက်တယ်အဲ့ဒါကြောင့်မလို့ manual ပဲ180 rotate လုပ်လိုက်ပြီးတော့ကျန်တဲ့ bane တွေမှာလိုက်ပြီးတော့ align လုပ်လိုက်တယ်ပြီးတော့ကျွန်တော်တို့ရဲ့ 3D bane ကိုခုနကမတ်ကဘိန်းနဲ့ link ချိတ်ပေးလိုက်ရပြီအဲ့တော့ဘိန်းလေးဘိန်းလုံးအတွက်လိုက်ပြီးတော့ link ချိတ်ပေးလိုက်တယ်ပေါ့နော်ဒီအဆင့်ပြီးသွားပြီဆိုရင်နောက်တစ်ဆင့်က suspension တွေထည့်ရမယ် suspension ကအရေးကြီးရပေါ့နော်အဲ့တော့သူလည်းအဲ့လိုပဲ suspension ကိုရွေးတယ် top view ကနေကြည့်ပြီးတော့ဆွဲလိုက်တယ်ပေါ့နော်ပြီးတော့ perspective view ကနေကြည့်ပြီးတော့ align လုပ်လိုက်တယ်ပြီးတော့တော့ဒါကို instant နဲ့ပဲ copy ဆွဲပြီးတော့ဒီဘက်ဘိန်းအတွက်တစ်ခုထပ်လုပ်လိုက်တယ်ပေါ့နော်အဲ့တော့အနောက်ဘိန်းကျတော့ကျွန်တော်တို့ကမတူတာဖြစ်တဲ့တကြောင်မလို့ copy နဲ့ပဲဆွဲတယ်ဆွဲပြီးတော့ဒီအနောက်ဘိန်းနဲ့ align လုပ်တယ် UI instant နဲ့ဆွဲပြီးတော့ rotate လုပ်လိုက်တယ်ပြီးတော့ရင်ဒီမှာသွားပြီးတော့ align လုပ်လိုက်တယ်ပေါ့နော်အပြီးတော့ suspension ရဲ့ setting ကို change လုပ်လို့ရတယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ဒီကောင်ကအရှိဘိန်းဖြစ်တဲ့တကြောင်မလို့steering gear ကိုအမှတ်ချလိုက်တယ်ပေါ့နော်အဲ့တော့ဒီမှာ damper setting တွေကိုချိန်လို့ရတယ် damper setting ဆိုတာကတော့မြေပြင်အနေအမြင့်မှာသူ့ရဲ့ suspension ကဘယ်လိုအလုပ်လုပ်မလဲဆိုတာကိုချိန်တာပေါ့နော်အဲ့တော့ဒီမှာဆိုရင် spring rigidity ကို adjust လုပ်လို့ရတယ် wheel damping တွေကို adjust လုပ်လို့ရတယ်ပေါ့နော်ပြီးတော့ဒီမှာ preview လည်းကြည့်လို့ရတယ်အဲ့တော့ manual မချင်ခြင်းဆိုရင်တော့ဒါတော့မသုံးနဲ့damper preset တွေပါတယ်ပေါ့နော်အဲ့တော့ဒီကားကတော့ကျွန်တော် off road car ဆိုတော့ဒီထဲမှာ off road ကိုပဲရွေးလိုက်တယ်အဲ့တော့ဒါအရှိဘိန်းအတွက်ကျွန်တော်တို့ set up ပြီးသွားတယ်ပေါ့နော်ဒီဘက်ကကျတော့ instant နဲ့ကိုထားတာဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ပြန်လုပ်เสียရမလို့တော့ဘူးအဲ့တော့ပြီးသွားပြီဆိုရင်နောက်ဘိန်းကိုသွားတယ်အနောက်ဘိန်းကကျတော့ wheel drive ပေါ့နော်ဒီဝိုင်း hand brake ကလည်းသူ့မှာပဲရှိမယ်ဆိုတော့ဒါတွေအမှတ်ချလိုက်တယ်အဲ့တော့ခုနက damper setting ကလည်းအရှိနဲ့တူတူပဲပေါ့နော် preset ထဲမှာသွားပြီးတော့ off road ကိုပဲရွေးလိုက်တယ်အဲ့တော့ဒါဆိုရင်ကျွန်တော်တို့ဘိန်းတွေကို set up လုပ်ပြီးအဲ့တော့ပြီးသွားရင် isolate ရပြန်ထွက်ပြီးတော့ကားဘော်ဒီအတွက် set up လုပ်ရမယ် top view ကနေကြည့်ပြီးတော့ mat ကားရဲ့ chassis ဆိုတဲ့ဟာကို select မှတ်လိုက်တယ်ပေါ့နော်ပြီးသွားရင်ကားရဲ့ size အတိုင်းကိုဆွဲလိုက်တယ်အဲ့မှာရေးကြည့်တာဒီမြားပေါ့နော်မြားကကြတော့ကားရဲ့ခေါင်းမှာရှိဖို့လုပ်မယ်အဲ့ပြီးသွားရင်တော့ခုနကလိုပဲနည်းနည်းပါးပါး size ကို adjust လုပ်လိုက်တယ်ပေါ့နော်အဲ့တော့မှန်းကြည့်လို့ဆိုရတယ်အရင်အတိအကျအမလို့ဘူးကြပြီဆိုရင်ဒီ model ရဲ့ car body နဲ့ခုနက chassis နဲ့ကို link ချိတ်ပေးလိုက်ရပြီ။အဲ့တော့ဒီစနစ်အားလုံးပြီးသွားပြီဆိုရင်တော့
mat ka ဆိုတာကိုနှိပ်ပြီးတော့ click and drag လုပ်လိုက်တယ်ပေါ့နော်အဲ့တော့ဒီ mat ka ဆိုတဲ့ဟာကကျွန်တော်တို့ကက rig လုပ်ထားတဲ့ကားအစိတ်ပိုင်းတွေအားလုံးကိုခြုံငုံမိဖို့လုပ်တယ်အဲ့ဆိုရင်ကား rigging ပြီးသွားပြီပေါ့နော်အဲ့တော့နောက်တစ်ဆင့်ကတော့ land ကို prepare လုပ်တဲ့အဆင့်ပေါ့အဲ့တော့ဒီမှာတော့နည်းနည်းလေးလှိုင်းများတဲ့လမ်းမျိုးလှုပ်ချင်တဲ့တကြောင်မလို့ plane ကြောင်ဆွဲလိုက်တယ်ပြီးသွားရင် segment ကိုတရားတရားလောက်တိုးလိုက်တယ်ပေါ့နော်ပြီးသွားရင်တော့ကျွန်တော် noise modifier တင်ပြီးတော့ဒီက strand လေးတွေကိုနည်းနည်းတင်လိုက်တယ်တကယ်လို့ကွာဒါအောင်မစိတ်တည်းမကြောက်ဆိုရင် gas mode ထဲဝင်ပြီးတော့ scale အကြီးသေးကစားလို့ရတယ်ကိုကြိုက်တယ်လို့လမ်းအနေထားဖြစ်အောင်ပြင်လို့ရတယ်ပြီးသွားရင်တော့ဒီမှာ slow down ပုံစံလေးတွေထည့်ချင်တဲ့တကြောင်မလို့ဒီဟာကို edit body ပြောင်းလိုက်တယ်ပြောင်းပြီးသွားပြီဆိုရင်ဒီ vertex layer ပြန်နေသွားပြီးတော့ selection နေမှတ်လိုက်တယ်ပေါ့နော်ပြီးတော့အဲ့တော့ soft selection နဲ့ဝင်ပြီးတော့ use soft selection on လိုက်တယ်ပြီးတော့ fall off tempo နည်းနည်းလေးဆွဲတင်လိုက်တယ်ပြည်ပြည်လေးတက်သွားအောင်ပေါ့နော်ပြီးတော့မှ move to နဲ့ above ဆွဲတင်လိုက်တယ်ဒါဆိုရင်ဒီလိုမျိုးလမ်းလေးအကျဉ်းမြင့်ရလာပြီဒါဒီလမ်းပေါ်မှာကားကိုမောင်းခိုင်းဖို့ဆိုရင်အရင်ဆုံးကstat position ပေးရတယ်ပေါ့နော်အဲ့ဒါကခုနက helper တွေကဒီ mat ကားထဲမှာပဲ stat position ဆိုတာရှိတယ်အဲ့တော့ကိုကကားကိုစပြီးတော့ transition နဲ့နာမှာသွားဆွဲလိုက်အောင်မယ်သူက ground နဲ့တော့အရင်ကတ်နေလို့မရအောင်နည်းနည်းလေးအပေါ်မြောက်ပေးထားတယ်ပြီးတော့ရင်တော့ mat ကားကိုရေးပြီးတော့သူ့ရဲ့ parameter တွေက surface တွေက nan ကိုနှိပ်ပြီးတော့ကျွန်တော်တို့ဆွဲထားတဲ့ plane ကိုသွားကောက်ပေးရမယ်ဒါမှသူကဒီ land ကိုသိပါမှာပေါ့နော်နောက်တစ်ခုက stat position ကိုသွားပြီးတော့ကောက်ပေးရတယ်ပြီးသွားပြီဆိုရင်တော့အရေးကြီးတာဒီ time frame ပေါ့နော်အခုလောလောဆယ်တရားပဲရှိတယ်အဲ့တော့ဒီမှာဆိုရင်1000လောက်ပေးလိုက်မယ်ပေါ့နော်ဒါမှသူကကားမောင်းရင်ဒလုံလောလောအချိန်ရှိမှာအဲ့ဒါရီအလုံးပြီးသွားပြီဆိုရင်ကားစပြီးတော့မောင်းလို့ရမယ်အဲ့တော့ဒီမှာတော့ကျွန်တော်တို့က keyboard ကိုသုံးပြီးမောင်းမယ်ဆိုရင်ဒီဘက်ဘေးမှာသူ့ရဲ့ shortcut တွေကိုတွေ့ရမှာပေါ့နော်ဒီမှာဆိုရင်အရှိသွားခြင်းနဲ့ဆိုရင် W ပညာလှည့်ခြင်းနဲ့ဆိုရင် A နဲ့ D ပြီးွားရင်နောက်ဆုတ်ခြင်းနဲ့ဆိုရင် Page Shift နဲ့ပြီးတော့ Key ပြောင်းလို့ရတယ်ပြီးွားရင် Break အုပ်ခြင်းနဲ့ဆိုရင် S နဲ့အုပ်လို့ရတယ်ပေါ့နော်စသဖြင့်ဒီမှာရေးထားမယ်အဲ့တော့ဒီ cloud တွေကိုမှတ်မိပြီဆိုရင်ဘူသေးချာမြင်ရတဲ့ view မျိုးကိုချိန်လိုက်မယ်ပေါ့နော်ပြီးသွားပြီဆိုရင်တော့ Drive ကိုနှိပ်လိုက်မယ်ပြီးွားရင် Default State ကို Click Check နှိပ်ပြီးတော့ Under Column ရပြီအဲ့ဒီမှာ Keyboard က Key နဲ့ကျွန်တော်တို့မောင်းလို့ရတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ Keyboard ကနေမောင်းနေတာတော့ရှေ့သွားတယ်ဘယ်ညာကစားတယ်ပေါ့နော်အဲ့တော့ကိုရက်ချင်တဲ့ချင်းကြရင်တော့ S ကိုနေလိုက်ရင်သူကရက်သွားမယ်အဲ့တော့ဆိုရင်ဒီလိုမျိုးကား animation တွေရလာပြီပေါ့နော်အဲ့တော့နောက်တစ်ဆင့်ကတော့ export လုပ်တဲ့အဆင့်ပေါ့နော်အဲ့တော့ export လုပ်မယ်ဆိုရင်တော့အရင်ဆုံးက display တွေကိုသွားပြီးတော့ဒီ helper တွေကိုသွားပြီးအမှတ်ချလိုက်တယ်ဒါတွေခဏ hide လိုက်တယ်ပေါ့နော်ပြီးတော့အရေးကြီးတာကဒီ time frame ကို preview လုပ်ဖို့လုပ်မယ်အကူအဘယ်ဖရိန်ကနေဘယ်ဖရိန်အထိပဲယူမယ်ဆိုတဲ့ဟာပေါ့နော်။အော်ဒီမှာဆိုရင်80လောက်ကနေ950ဝန်းကျင်လောက်ကိုယူလိုက်မယ်ပေါ့။အဲ့တော့ဒီ range ကိုတည်သွားပြီဆိုရင်ဒီနှစ်ခုလုံးကိုဆက်လက်မှတ်တယ်။ပြီးွားရင် file ထဲက export ထဲကိုသွားပြီးတော့ export selector နဲ့ export လုပ်မယ်ပေါ့။အဲ့တော့ဒီမှာဆိုရင် file name ပေးတယ်။ format ကတော့ alembic format ကိုသုံးတယ်ပေါ့။အဲ့တော့ export လုပ်တဲ့ option မှာကိုလိုချင်တဲ့ range ကိုရိုက်ထည့်ပေးလိုက်တယ်။ဒီမှာဆိုရင်80ကနေ950ပေါ့။ပြီးွားရင် okay နှိပ်လိုက်တယ်။အဲ့တော့ပြီးသွားရင်ဒါကို defi တဲ့ပုံမှာဆိုတော့ defi ကိုဖွင့်လိုက်တယ်။ဖွင့်ပြီးဆိုရင် defi မှာ import cloud ကိုနှိပ်ပြီးတော့ခုနက file ကိုထည့်ကြည့်လိုက်ပြီမို့နော်။ဒါမှမဟုတ်ဒီကောင်ကဒီလိုမျိုး error ရှိတယ်။ဒီလိုမျိုးတန်းပြီးတော့ export လုပ်ရင်မရဘူးပေါ့နော်။အဲ့တော့ကျွန်တော်တို့ဒီမှာနောက်တစ်ဆင့်ထပ်လုပ်ဖို့လိုမယ်။အဲ့ဒါကဘာလဲဆိုရင် 3D mesh file ကိုအတက်ခေါ်ပြီးတော့ reset လုပ်လိုက်တယ်ပေါ့နော်ပြီးသွားပြီဆိုရင် file name မှာ import ထဲမှာခုနကကျွန်တော်တို့ export လုပ်ခဲ့တဲ့ alembic format ကိုပြန်ပြီးတော့ထည့်လိုက်တယ်ဒါဒီလိုမျိုးလေးရလာပြီအဲ့ဒါအောင်မှပြန်ပြီးတော့ export နောက်ထပ်တစ်ခေါက်ထပ်လုပ်တယ်ဆိုတော့ဒီမှာ car animation tool ဆိုပြီးတော့ပေးလိုက်တယ်ရပြီဆိုရင်ဒါကို defi ထဲကိုပြန်ထည့်ကြည့်မယ်ဆိုရင်ဒီလိုမျိုးဝင်လာတွေ့လိမ့်မယ်အဲ့တော့ဒီမှာ car animation ပါလာလဲတွေ့လိမ့်မယ်ဆိုရင်ကျွန်တော်တို့ 3D mesh မှာလုပ်ခဲ့တဲ့အတိုင်းကိုကွက်တီးရတယ်ပေါ့နော်။တခုရှိတာ alembic format တွေက material ပြန် assign လုပ်ပေးရတယ်။အဲ့အတွက်ကြောင့်လည်းကျွန်တော်တို့ဒီမှာ material picker 2နဲ့ select မှတ်လိုက်ပြီးတော့သက်ဆိုင်ရာ map တွေကိုဆွဲကပ်ပေးလိုက်တယ်ပေါ့နော်။
တော့ ground တွက်ကတော့ defi access တွေက material ထဲမှာပဲတွားပြီးတော့တခုယူသုံးလိုက်တယ်ပေါ့နော်အဲ့တော့ကိုလိုချင်သလို setting တွေချိန်တယ် scale တွေချိန်တယ်အဲ့တော့ lighting ကတော့ဒီမှာ customer hdr တခုကိုသုံးထားတယ် lighting ကိုကိုလိုချင်သလို adjust လုပ်မယ်ပေါ့နော်ပြီးသွားပြီဆိုရင်တော့ကျွန်တော်ဒီမှာရှင်းလဲရှိနေတော့နည်းနည်းလေး environment ကိုမိုးရွာတဲ့အနေထားလုပ်လိုက်တယ်ပေါ့အဲ့တော့ရှင်းအရောင်ကားမှပေးတဲ့ရှင်းအနဲ့နည်းနည်းလေးဆင်အောင်ဆိုပြီးတော့သူ့ရဲ့ base color ထဲမှာဝင်ပြီးတော့ပြင်လိုက်တယ်အဲ့ဒါဆိုရင်အဲ့ဒီကူက match ဖြစ်သွားတာပေါ့နော်အဲ့ဒါဆိုရင်အကျမ်းမြင်ဒီလိုမျိုးရလာပြီးသွားပြီဆိုရင်တော့ကျွန်တော်တို့ video mode ထဲကိုသွားတယ်ပေါ့နော်သွားပြီးသွားပြီဆိုရင်အရင်ဆုံးယူတခုအရင် click ချလိုက်တယ်ပြီးတော့အဲ့တော့ data feed တွေပါတယ်ကစားပြီးတော့ဒီမှာ update လုပ်လိုက်တယ်ပေါ့နော်ပြီးသွားရင် camera ကိုရွှေ့ပြီးတော့နောက်ထပ် view အစ်စ်တွေထပ်ပြီးတော့ထည့်တယ်အဲ့ဒါဆိုရင်နောက်ဆုံးဒီလိုမျိုး animation ရလာဆိုတော့ဒီလိုနီးနဲ့ကျွန်တော်တို့ကကြိုက်တဲ့ကား animation ကို 3D master ကနေ DeFi ကိုလွယ်လွယ်ကူကူပို့လို့ရမယ်